ပဲလို့လာမယ်လာမယ်နော်အဲ့ဒါလေကူလို့အခုကြားခါကျတော့အဲ့ဒါတစ်ခါကြီးကပွဲသွားတဲ့ခါမှာဩကိုရှိတဲ့သူများလာမလားအဲ့လိုမျိုးလေးတစ်ခါလေးငါမတွေ့ရင်မရှာမိဘူးလားဆိုတော့အင်းရှာပြီတာပေါ့နော်ကြီးမိတာပေါ့ပွဲစင်းထဲမှာသူများလာလေမလားရဲ့လို့အဲဒါဒုံးဆံပဲလေကိုရှင်တို့လည်းဒီလိုပါပဲအတူတူတွေကြည့်ပါပဲဟုတ်တယ်မလားအဲ့တော့ဆိုလိုတာအဲ့လိုဖြစ်တဲ့ကသူ့ကိုပြောလိုက်တော့သူ့မျက်နှာကငေးရုပ်ကလေးပေါက်လာဟုတ်လားသိရမလို့ကကြွလာပြီလေမရဘူးဒီကအတိတ်အအောင်နဲ့တို့ပေးနေအောင်သူတကယ်မရှိဘူးတော့တကယ်မရှိတဲ့အတိတ်ကခန္ဓာကိုခေါ်ပေးလိုက်တဲ့ခါမှာအသက်80ရောက်16နှစ်ကိုကြွအဲ့ဒါနဲ့ဒီအဲ့ဒါပြောတဲ့ခါကျတော့ဒါဆိုမေးဖို့ရုပ်တစ်ခုပဲမေးမယ်လို့တော့အမေချိုက်တယ်လို့ဖြေပါဘူးရင်ဖြေရကျွန်တော်မဟုတ်နော်အမေချိုက်တယ်လို့တန်ကိမင်းရဘိတ်ခွေအဲ့ဒါပြောဘိတ်ခွေရလို့တန်ယခုငါမေးမယ်ရောက်ကိမင်းရတင်မလို့ဖြေကျွန်တော်တင်မလို့ထိန်တော့ချိုက်တယ်လို့ဖြေအဲ့လိုနေလိုက်ခါကျတော့ဘူးရင်မေးတာပေါ့ခဲတဲ့အမေဖြေရလို့ဖြေတစ်ခုမေးမယ်အမေခုချင်းရတော့ဘုရားဝဲမသွားတော့ဘယ်သွားမလို့ဦးစင်းရဲ့ဘုရားနဲ့တရားနဲ့နေတာပဲကိုဘာလို့မလို့နဲ့ဒါဒီငယ်တော့ပြောမယ်အခုမပြောဘူးပေါ့ဟုတ်ပါပြီဦးစင်းလည်းနားလည်ပါတယ်လို့အဲ့လိုလေသူ့မေးလိုက်ဒါဆိုရင်အမေရင်ရှိရတယ်အဲ့တပေါင်းလေးကိုစလင်းကားရှောင်းတဲ့ကလေးတွေစကုန်နဲ့စချင်းနဲ့လေယောက်ျားလေးနဲ့မိန်းကလေးတွေသွားတာအမေအိမ်မှာသားတွေသမီးတွေအလုပ်သွားတဲ့ခါမှာအိမ်ဘဝမှာထိုင်ပြီးတော့မမြင်ဘူးလားမြင်တာပေါ့အဲ့ချိန်မှာအတိတ်ကအာယုံလေးတွေစချောင်းနဲ့စကုန်နဲ့ကဩသူတို့လည်းဒီလိုပဲသွားပြောကြမှာငါလည်းအတိတ်ကပြောခဲ့ဘူးလားဆိုတော့အတိတ်ကအာယုံတွေမထင်ဘူးလားဒါတော့ထင်တာပေါ့ဦးစင်အဲ့လိုထင်လိုက်ခါမှာစိတ်ထဲမှာအဲ့အာယုံတွေထင်တဲ့ခါမှာဘာမှမဖြစ်ပဲနေသလားတဏှာဖြစ်သလားပြောလို့ပြီးတယ်အဲ့ကြောင့်မကိုယ်စင်ရသူများစိတ်ကိုတော်တော်သိတာမဟုတ်ဘူးမဟုတ်ဘူးသူများစိတ်တော်တော်သိတာပဲမဟုတ်ဘူးကိုစင်ပြောရိုးသလားပြီခင်ဗျားကျဲလို့ပြမဖြစ်ရင်မဖြစ်ဘူးလို့ဖြစ်အဲဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တယ်မလိမ့်နဲ့ဖြစ်ရင်ဖြစ်တယ်မဖြစ်ဘူးမလို့ဒါပဲလို့ကျဲပြောဖြစ်ပါလေဒါဆိုကျတပည့်တော်ကတဏှာမရှိတော့ဘူးခင်ဗျားလို့ဘာလို့ပြောရတာလဲလို့လူမေးတာနော်မဖြစ်ဘူးလားဖြစ်လားမဖြစ်ပါဘူးအေးအတိတ်ကမာယုံအာယုံတွေမနှောတော်တာကြားရတာမှာချစ်စရာနှစ်သက်စရာလို့ခိုင်းထားတဲ့အဝိဇ္ဇာကရှိတဲ့တဲ့တော့ကတဏှာကထိုင်နေတိုင်းနဲ့ထွက်လာတာဒါပဲအဲ့ဒါမြင်ဖို့ရည်ကြီးတာအဲ့ဒါမြင်ဖို့ရည်ကြီးတာဒါကြောင့်ယောဂီတို့လည်းအင်းညံသွားရင်အနာဂမ်မာကြီးတွေမလုပ်နေပါနဲ့အဲ့ဒါပြောတာနော်အဲ့ဒါပြောတာဗျာသူ့တဘာဝတွေပါလောကထဲမှာအနာဂမ်မိမဲ့မကူသမျှဒါတွေကတဘာဝတော့အနာဂမ်မိမဲ့လည်းမကူသေးပဲနဲ့ကို့ဦးကြုံကြုံကြီးတွေမလုပ်ပါနဲ့ဟုတ်တယ်မလားအိမ်မှာရှိတဲ့ရှင်စိတ်ချင်းရဲရပါတယ်အိမ်မှာရှိတဲ့မိမစိတ်ချင်းရဲရပါတယ်ယုံတဲ့နဲ့ရှင်းပါအိမ်ကဘာဖြစ်လဲတရားဆိုတာအသိဉာဏ်ပြတ်သားအဲ့တော့ဒီလိုမှဒဲမလဲဦးကြောင်ကြောင်ကြီးဖြစ်နေကြိုးလို့နော်ပြုစေရင်လို့မပြုစေရင်လို့မဟုတ်ဘူးနော်တဘာဝပံမို့နားလည်းမလိုဘူးလားလို့လားအဲ့တော့ဝိသကကြောင်းမှခင်ဗျားအဲ့မဲ့သောတာပန်တည်တယ်လေခလေး၄၀မွေးပါရဲ့ဆိုအဲ့ဒါဘာလို့လို့အေးဘာတော့အရိယာဘလို့ပုဂ္ဂိုလ်တော့အေးသောတာကလားသောတာပန်လားတခါတခါလားအနာဂါလားယဟန္တာလားသောတာပန်သောတာပန်အယူမမကင်းဘူးလားအပေလေးပါမလို့ဘူးလားအေးအဲ့မှာအိယာဒီရောလူပေါ်မှာမလို့တော့ခလေးတွေမမွေးဘူးလားသောတာပန်ခလေးမမွေးဘူးလားမွေးလားအေးလေတက်တော်ပြီအဲ့တော့ဆိုလိုတာတကယ်ရှိတဲ့ယောက်ျားမိန်းမကိုတတော်တတတသင်ချရှိတဲ့တတော်မြတ်စွာဘုရားကဲအောင်ကြောက်အောင်မရှိဘူးလို့ဟောလားမှန်ပါပါအဲဘေခန္ဓာနဲ့မှရှိပါလိမ့်ဘေဆက်ခန္ဓာကာယနဲ့အတိတ်ကအကြောင်းကြောင့်အမေဘေးကဝေးရခန္ဓာနဲ့မှမရှိဘူးလားရှိနေလားမှန်ပါပါအေးအမေအမှန်ရှိနေပါတယ်ပယ်လို့ဖြတ်လို့မရပါဘူးအဲ့ဒါကိုအပြင်ဘက်ကခန္ဓာကြီးကိုစားကြနာနံစားနေတာရုပ်သူမုံငါမုံအဲ့ဒါနာနဲ့ရုပ်လို့ဆိုလိုက်တဲ့ခါကျတော့တကယ်ရှိနေရောက်ကြမင်းပေါ့ပယ်ရဖြတ်ရမဖြတ်ဘူးလားကြားမှန်ပါပါဒါကြောင့်ဦးမြတ်မေးတယ်တချို့အဲစားရင်လည်းစားရရရုပ်သူမဟုတ်ငါမဟုတ်ဆိုဘယ်အောင်ပြောတာလို့ပြောတယ်သူမဟုတ်ငါမဟုတ်အဲ့ဒါနာနဲ့ရု